မင်္ဂလာပါကိုကတော့ကျွန်တော်တို့ Night School ငွေဆောင် workshop ရဲ့ portrait session ဖြစ်ပါတယ်ဒီနေ့ကတော့ဒီ portrait session မှာကျွန်တော်ရဲ့ကိုတရားစွဲရဲ့တင်ပါဖြစ်ပါတယ်နော်တော့ဘောလုံးဆောင်နေဖြစ်ပါတယ်18 plus တော့မဟုတ်ပါဘူးအဲ့လိုကလေးတော့မကြည့်သင့်ပါဘူးကျွန်တော်ဒီနေ့ရှုက model makeup artist ဖြစ်ပါတယ် model တော့မြတ်သူပါ makeup artist ကတော့ဝိုင်းပါဝိုင်းဟုတ်လိုက်ရလား
နှစ်ခုလုံးမြင်နေဥမာဒီပုံကြီးမှာပါ contrast အရင်ပြင်လိုက်ပြီးတော့ဒီပုံဒါဆိုရင်တော့အဲ့ဒီ shade ကိုဖြောက်ဟိုရင်းနေလို့ဒီက highlight တွေအကုန် short ချလိုက်ပုံတွေကသွားရကိုလိုရကိုဟုတ်တာပါဒီ108လောက်ချအောင်ပါအဲ့ဒါတော့မရဖြတ်လိုက်တော့